ဒီနေ့ရဲ့ကြောက်စရာဖြစ်ရမှန်ဇလန်းလေးကိုမစတင်ခင်လိုက်တစ်ချက်နှိပ်ချင်းဖြင့်စီကူအဖွဲ့သားများကိုအားပေးကြပါအောင်ခင်ဗျာဒီအကြောင်းကိုစပြောပြရမယ်ဆိုရင်တော့လွန်ခဲ့တဲ့15နှစ်လောက်က AR တိုင်းတွေကမြို့နယ်တစ်ခုထဲမှာအတော့ခင်းအောင်ကျနေတဲ့တရက်အုပ်ဆိုတဲ့ရွာလေးကိုစပြောပြရမယ်ခင်ဗျခင်းအောင်ကျတယ်ဆိုတာကတော့လျှက်စင်မီမရှိတာရယ်လမ်းမဆက်သွယ်ရေးမဖွဲ့ပြိုးတာရယ်အင်တာနက်လိုင်းမရှိတာရယ်တို့ကြောင့်ပြောရတာဖြစ်ပါတယ်ရွာလေးကဟိုးအရင်တုန်းကရွာကြီးဆိုပေမဲ့အဲ့ဒီအချိန်တုန်းကတော့ရေးတိုက်စားတာကြောင့်ရွာအိမ်ချင်းနဲ့ပဲရှိပါတော့တယ်ဗျတရက်အုပ်ရဲ့အနောက်ဘက်မလှမကမ်းမှာတော့ကြောက်ကုန်းလို့ခေါ်တဲ့လူနေအိမ်စုအနှဲငယ်သားရှိတဲ့ရွာလေးတွေရှိပါတယ်ကြောက်ကုန်းရွာဟာတကယ်တော့တရက်အုပ်ရွာကရေးတိုက်စားတာကြောင့်မြေပြိုးသွားတဲ့ခြံခွက်ပိုင်ရှင်တွေပြောင်းရွှေ့နေထိုင်ကြလို့ရွာဖြစ်လာခဲ့တာပါတရက်အုပ်နဲ့ကြောက်ကုန်းရွာကိုလမ်းဘေးမှာချုံမုတ်တွေနဲ့အုံမိုင်းဖြစ်နေတဲ့ယာမျိုးတွေကပိုင်းခြားထားတယ်ဗျပြီးတော့နှစ်ရွာကြားလမ်းကလည်းချုံမုတ်တွေကြားကနေလူတွေတရွာနဲ့တရွာတွာလာရမှလူသွားလမ်းလေးပေါ်လာခဲ့တာပါထူးဆန်းစွာနဲ့အဲလူသွားလမ်းရဲ့ဘေးမှာတဖန်းမင်းကြီးတပင်ထီထီကြီးရှိနေခဲ့တယ်ဗျအဲအချိန်အဲ့ဒီတဖန်းမင်းကြီးကတရက်6တဲဆိုပြီးနာမည်ကြီးနေခဲ့ပါတယ်ရဲမင်းလို့ခေါ်တဲ့အသက်25နှစ်အရွယ်အမျိုးသားဟာကြောက်ကုန်းရွာမှာနေတာဖြစ်ပြီးနောက်နေ့ကျရင်သူ့တော်ထဲမှာနတ်တင်ဖို့အတွက်တရဲအုပ်ရွာတွေကသူ့အမစီမှာကြက်နှကောင်သွားယူခဲ့တယ်ဗျရွာမှာစကားကောင်းနေတာနဲ့ည9နာရီလောက်မှာသူ့ရွာကိုပြန်လာခဲ့တာပါကောင်းပတ်တမ်းမိကလည်းတခဲအသိမ့်မရှိတော့မလင်းတလင်းဖြစ်နေခဲ့တယ်ဗျဒီလိုနဲ့ရဲမင်းတယောက်ကြက်နှကောင်ကိုလက်မကိုင်းပြီးလမ်းလျှောက်လာခဲ့တာတဖြည်းဖြည်းနဲ့တရဲ6တဲလို့နာမည်ကြီးတဲ့တဖက်မင်းကြီးအနားကိုရောက်လာခဲ့ပါတယ်နာမည်သာကြီးတာရဲမင်းကတော့မသိရှာခဲ့ပါဘူးဘာလို့လဲဆိုတော့သူ့မိသားစုဝိုင်းရဲ့အတွက်တနေ့ကုန်ထင်းခုတ်ဝါခုတ်မိသွေးဖုတ်တာတို့ကိုလုပ်နေရလို့ပါဒီတော့သူမှအခြားသူတွေနဲ့အလာပါတလာပါပြောဖို့အချိန်မရှိခဲ့ဘူးပေါ့ဗျာအဲလိုနဲ့သူလမ်းလျှောက်နေတော့သူ့အနောက်ဘက်ကနေခြေတံတစ်ချက်သွားနေတာကိုကြားလာရတယ်ဗျဒါမှရဲမင်းလှည့်ကြည့်လိုက်တော့ဘာကိုမှမတွေ့ခဲ့ရပါဘူးပြီးတော့လက်ထဲကကြက်တွေကလည်းအငြိမ်မနေတော့ဘဲနဲ့လှုပ်လှုပ်ရွရွဖြစ်လာပြီးအော်လာကြပါတယ်ဟေးဘယ်သူလဲကွာနောက်စရာမဟုတ်ဘူးနော်အဲ့ဒီအချိန်သူ့ဘေးကနေရိတ်ခနဲ့အရေးတစ်ခုဖြတ်သွားတာကိုတွေးလိုက်ရတယ်ဗျရဲမင်းရဲ့ကြောတဲ့ချမ်းစိတ်သွားပြီးကြက်သိန်းတွေထလာခဲ့ပါတယ်ခေါင်းတွေပွားပြီးစပင်းတွေတောင်ထောင်းလာခဲ့တယ်ဗျဒါပေမဲ့အဲ့ဒီအရေးကဘာမှန်းသူမသိသေးပါဘူးဟေးဘယ်သူလဲလို့ငါမေးနေရလေသူမဲနေပေမဲ့ဘာမှပြန်ဖြေတယ်မကြပါဘူးအဲ့ဒီအချိန်လေအေးတွေကလည်းတိုက်လာခဲ့တယ်ဗျပြီးတော့ဖြတ်ခနဲ့အရေးတစ်ခုကိုတွေးလိုက်ရပြန်ပါတယ်ဒီအချိန်မှာပဲလက်မဲကြီးတစ်ခုကအပေါ်ကနေကျလာပြီးသူ့ချက်တစ်ကောင်ကိုလူယူခဲ့တယ်ဗျရဲမင်းကြောက်လန့်စွာနဲ့အပင်မော့ကိုမော့ကြည့်လိုက်တော့လူဝင်လူနေရအကြီးနဲ့အကောင်တစ်ကောင်ရဲ့ကြောက်စရာကောင်းတဲ့ပုံစံကိုတွေးလိုက်ရပါတယ်တရဲလို့ခေါ်ရမလားတပတ်လို့ခေါ်ရမလားပါပဲရဲမင်းတယောက်ထွက်ပြေးရမလားတောင်းပန်ရမလားမသိတော့ပဲကြောက်ပြီးတော့ရက်နေခဲ့မိတယ်ဗျအဲဒီနောက်တပတ်ကြီးကနောက်လက်တစ်ဖက်နဲ့ရဲမင်းစီကိုလှမ်းလာခဲ့ပြန်ပါတယ်ဒီတစ်ခါမှာတော့ရဲမင်းတယောက်ကြက်ကိုပြစ်ချပြီးသူ့အိမ်ရှိရာစီဒုံဆိုင်ပြေးခဲ့တော့တယ်ဗျသူ့အိမ်ကိုရောက်တော့စကားတော့မပြောနိုင်တော့ပဲအမောဆုနေခဲ့ပါတယ်ကံကောင်းစွာနဲ့တပတ်ကအနောက်ကနေလိုက်မလာခဲ့ပါဘူးနောက်ပြောပြမယ့်ဖြစ်ပျက်တစ်ခုကတော့အယတမနှစ်ယောက်အကြောင်းမြကျော်လင်းနဲ့ဆန်မှုလို့ခေါ်ပါတယ်သူတို့နှစ်ယောက်ကကြောက်ကုန်းကအရက်ဖြူဆိုင်မှာအရက်တောက်ပြီးည8 နာရီလောက်အချိန်တရက်အုပ်ရွာကိုပြန်လာခဲ့တာပါတောနယ်ဘက်ဆိုတော့မောင်နာနဲ့လူသွားလူလာကတိတ်မရှိတော့ပါဘူးဒီလိုနဲ့ကျော်လွင်ကအရက်ပလင်းကိုကိုင်ရင်ဆန်မုံကလည်းဒရင်ဒရိုင်နဲ့ပြန်လာခဲ့ကြတာပေါ့ဗျာတဖြည်းဖြည်းနဲ့သူတို့တွေတပတ်ရှိတယ်လို့နာမည်ထွက်နေတဲ့တဖက်မင်းအနားကိုနီးကပ်လာခဲ့ပါတယ်မီအေးမြော်တော့လေကျော်လွင်မှာကိုယ်ရတော့လဲဟိုတရောင်းစားနေရေမင်းစာသားကောင်းလာ ਈ လားမင်းရင်က AC ကလေးကဘယ်သူတော့ကွာငါ AC ကလေးကမိချောကွာငါနဲ့အရင်ကြိုက်နေတာညာတော့ဟိုတရောင်းစားစိတ်ကြောနဲ့အခုငါကတော့အရသမားကြီးကိုဖြည့်လို့ခံစားမနေပါနဲ့ကောင်ကြီးဟာ
မိမဆိုရဲ့မျိုးကအဲ့လိုပဲကွာနောက်လင်မြင်အရင်လင်ပြစ်ဆိုတဲ့စကားလိုပဲ ဟာငစိမ့်မြင်ငကိန်းပြစ်လှုပ်ဆမ်းပါကွာဒါနဲ့ဒေါ်ပြူမအရက်ကတော်တော်ကောင်းတယ်နော်ဟေးရနှစ်ယောက်ကို၃ယောက်လို့ခန်းစားနေရတယ် အေးကွာငါလဲတော်တော်မိုးနေတယ်ထင်နေမင်းကို2ယောက်တောင်မြင်နေရတာကွာလက်ခွမ်းနဲ့မှာပဲ မဟုတ်သေးဘူးကွာဟေးရမင်းကဘာတူလဲဘယ်မှာနေရလဲဘာလို့လိုက်လာရလဲ အမှနာမည်မရှိဘူးတချို့ကတပတ်လို့ခေါ်ကြတယ်နေတာဟိုအရှိကတဖမ်းမှာနေတယ်ရဲတော့ရှင်တော့လိုက်လာတာ ဟေးတပတ်ဟုတ်လားဒီနာမည်ငါကြားဘူးတလို့ပဲတစ်ဖက်မှာတော့စံမှုံးကတပတ်ပြောလိုက်တဲ့စကားကြောင့်အရန်ကြောက်နေပါပြီ ဟဲ့ကြော်လွင်သူကတပတ်လို့ပြောနေတာဟာတပတ်ကြီးပြေးတော့ဟဲ့အောင်ဟေး ဒီအချိန်မှာတော့ကျော်လင်းတို့နှစ်ယောက်ခြေဖက်နောက်တင်းမချိတ်အောင်ပြေးကြပါတော့တယ် ရောင်နေရဲတော့ရှင်လို့ပါဆိုရဲပေးခဲ့အောင်လေကွာ တပတ်ကြီးကလက်တစ်ဖက်ဆန်းထုတ်ပြီးကျော်လင်းစီကအရက်ပလင်းကိုအပင်ပေါ်ကနေလှမ်းယူလိုက်ပါတယ်ဒီအခါမှာကျော်လင်းတို့နှစ်ယောက်လိပ်ပြတွင်းမတက်အော်ပြီးအသက်ကိုပြေးခဲ့ချတော့တယ်ဗျကျော်လင်းတို့နှစ်ယောက်စလုံးအိမ်ပြန်ရောက်တော့ကြောက်ချီပန်းပြီးအဖျားဝင်ကုန်ချတော့တယ်ဗျရွာတွေကနားလက်တက်ကြွနဲ့တက်ကြီးရွယ်တွေကရွာဦးကျောင်းဆရာတော်ဆွန့်ထားတဲ့ရေမန်းကိုတိုက်လိုက်မှသာနှစ်ယောက်လုံးပြန်ကောင်းသွားကြတာပါဒါပေမဲ့မိုးရသည်ကိုပြန်ရောက်လာတော့ရေကြီးပြီးရေတိုက်စားတာကြောင့်ကမ်းမရီပြူကတဖက်မင်းလဲရေထဲကိုပါသွားခဲ့ပါတော့တယ်အဲ့အချိန်ကစပြီးတပတ်ကြီးလိုက်တဲ့ဆိုတဲ့သတင်းတို့တဖက်မင်းကတရေချုပ်တဲ့ဆိုတာတို့ကိုမကြားတော့ပါဘူးဟုတ်ကဲ့ဒီနေ့ပြောပြချင်တာကတော့ဒီလောက်ပါပဲခင်ဗျာနောက်ထပ်6ချားစရာဇာတ်လမ်းတစ်ခုနဲ့အတူနောက်ဗီဒီယိုမှာပြန်လည်တွေ့ကြရအောင်ပါ